Hello Mingla ba. Full Inter Education Channel Ga Nairo pyane chousu lai par de. Ti de ba ma lo chintar lo apain cham a formatting text and paragraph one. Sa ne sa bait de. Ne patat pi baro chintar lo format pelu chaw ma lai su dar go shinne tin pyae pe lo ma chi par de. Ti khampar de chaw yar de lo chintar lo formatting text paw na formatting form. from the launching see da mo sa su su chen see to channel to format in chame pio le ka jaro di foundo ne patat pi ba ro chan lo di mini tube ba mini tube ba le a tong ju pio ba ro chan lo foundi bo chan lo yee me pio ba ro mini tube ba go phaw chin ma la phyaw chin ma la era go chan lo lou me pio le ka jaro paragraph tin ne patat pi ba ro chan lo format တင်အန e ေနဲ့လ so e ှ ong, e b b ado, so e ုပ so so e ်ပ so e ါမယ်။ကျော်ကြည့်ကြရအောင်ဗျ။ဒီမှာဆိုရင် form နဲ့ပြသက်ပြီးတော့ formatting လှုပ်တော့မယ်ဆိုရင်ဒီမှာကျွန်တော်တို့အထုံးပြုကာတီ home tab မှာရှိတဲ့ form ribbon ကိုအသုံးပြုပါလား။ဒီမှာကျွန်တော်တို့ခြေထားတဲ့ဆာရှိတယ်။ကျွန်တော်တို့ bold ပထမဆုံးအောင်ကျွန်တော်တို့ bold တင်ချင်နေဆိုရင်စလုံးအထူတင်ချင်နေဆိုရင်ဒါ ဒီမှာကျွန်တော်တို့ select လောက်လိုက်တာねဒီမှာကျွန်တော်တို့ alert ကိုရနိုင်တဲ့ mini toolbar လေးပေါ်လာပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒါ bold တင်ねပြရတဲ့ခါကျတော့နောက်တစ်လုံးကိုကျွန်တော်တို့က and align လုပ်ချင်တယ်ဒါလေးကို select လုပ်လိုက်မယ်ဒီကလေးကိုတစ်ချက် select လုပ်လိုက်မယ်ပြီးတော့အရင်ဒီမှာ mini toolbar လေးပေါ်လာတယ်ဒီမှာဘဲကိုကျွန်တော်တို့ format ပေးလို့ရတယ်ပေါ့နော်ပြီးတော့ now လိုဆွဲမြေပြော်ရဲခကြောက်ဒီမှာအ ండ ာလိုင်းကိုဂျွေးလိုက်မှာဆိုရင်ဒါအ ండ ာလိုင်းရပြီပြရောဒီအာဂျွေးမြေပြရော highlight လုပ်ခြင်းတယ်ဆိုရင် highlight ပြရဲခကြောက်ဆလုံကိုလဲကျွန်တော်တို့အရင်အောင်ပေးခြင်းတယ်ဆိုရင်ဒီမှာကိုချိန်တဲ့အအောင် copy လုပ်ရရတယ်ဒီမှာကျွန်တော်တို့အပြအောင်ဒီရ select အအောင်လုပ်လိုက်ပြရောဒီမှာအပြအောင်ပေးလို့ရတယ်ဒီ mini toolbar လေးကတော့ကျွန်တော်တို့ဒီအပေါ်ကဟာလေးပေါင်းပြီးရတဲ့ခါကျတော့သူကအတုံးများတဲ့ဟာလေးတွေကိုတစုတစည်းတည်းထားပေးထားတာဖြစ်ပါတယ်ဒါဒီ mini toolbar ရှိပါတယ်ဒီ mini toolbar လေးကိုတချို့ໃຊ້တဲ့လူတွေရှိတယ်မကြိုက်တဲ့လူတွေရှိတယ်ဟောမတချို့ Microsoft Word တင်အ mini toolbar မပေါ်ဘူး ဆိ so ne, ုရ no င်ပြန်ပြီးတော့ဖြုတ်လို့ရပါတယ်တချို့ဆို Microsoft ရဘတ်နေရာလူတွေဒီ mini tower ကိုမကြိုက်ဘူးဆိုရင်လည်းပြန်ပြီးတော့ဖြုတ်လို့ရပါတယ်ဘယ်လိုဖြုတ်အောင်လဲဆိုရင်ကျွန်တော်တို့ဒီ finele ကိုတွတ်မယ်ပြီးရတဲ့ခါကျတော့ဒီမှာ option တွတ်မယ်ပြီးရတော့ဒီမှာ general ထဲမှာဒီမှာ show mini tower ဒါို့ select လုပ်လိုက်တဲ့ခါကျရင်ဒါ mini tube ပါလေးကိုပြရဲကျွန်တော်တို့ uncheck ပြန်လုပ်လိုက်မှဆိုရင်ဒီမှာကျွန်တော်တို့ပြန်ပြီးတော့ select လုပ်မှဆိုရင် mini tube ကမပေါ်လာတော့ပါဘူးကျွန်တော်ကတော့ဒီ mini tube ပါလေးပေါ်လာတာအော်ပဲတော့ကြပါလေဆိုတော့ကျွန်တော်ဒီမှာပြန်ပြီးတော့ check လုပ်လိုက်မယ်ပြီးတော့ဒီမှာ okay ဒါကတော့ကျွန်တော်တို့ ဒီ mini toolbar လေးနဲ့ format လုပ် वा ခြင်းဖြစ်ပါတယ်ဒီ mini toolbar မှာသူကအာဒီ font font နဲ့ပတ်သက်ပြီးတော့အရာတွေပါမယ် paragraph နဲ့ပတ်သက်တဲ့ဟာလေးပါမယ် style နဲ့ပတ်သက်တဲ့ဟာလေးပါမယ်ဒီမှာကအသုံးများတဲ့ဟာလေးတွေကိုစုထားခြင်းဖြစ်ပါတယ်ဒီ mini toolbar အပြီးမှာတော့ကျွန်တော်တို့ဒီ font found ပတ်သက်ပြီးတော့ found ribbon 뭐 found format တဲ့အဲ့အတွက်ကျွန်တော်တို့ပြောပါမယ်ဒီမှာဆိုရင်ကျွန်တော်တို့ဒါအဒီစာကိုကျွန်တော်တို့ပို့တင်နေတယ်ဆိုရင်ဟောဒီမှာဒါကိုနှိပ်လိုက်မယ်ပြီးရတဲ့အခါကျတော့ underline အတာ line လုပ်ခြင်းနဲ့ဆိုရင်ဒီအလျို့နှိပ်ပြီးရတဲ့အခါကျရင်ဆက်လုံးအဆောင်လုပ်ခြင်းနဲ့ဆိုရင်ဒီမှာ italic ဒီកောင်းလေးကိုနှိပ်မယ် ဒီရဲခကြရတူပိနာကတီဟာဒီကတီစထရိုက်ဒီစထရိုက်ကြတော့ကျွန်တော်တို့ဘောပန်နဲ့ချက်လိုက်တဲ့ပုံစံလိုလိုမျိုးတီဟာကိုပယ်နေရမှာအတော့များလဲဆိုတော့ចောင်းသားတွေစားတယ်ပရိစီလည်းခကြကျင်ပေပရိပရိကြီးလည်းခကြကျင်စူပါဝိုက်ဆာကအမှတ်စစ်မယ်အမှတ်စစ်တဲ့ခကြကျင်တီဟာကိုတီအကြောင်းရကိုမလိုချင်ဘူး ဒီအကြောင်းအရာကိုဖျက်ရမှာဗောဒါပေမဲ့ပါဖျက်လိုက်လဲဆိုတာကိုလည်းသိစေခြင်းတယ်ဆိုတော့ edit နေရာမှာချက်ချင်း delete မလုပ်ဘဲနဲ့ဒီဟာလေးကိုဒီက strike လုပ်လိုက်တဲ့သဘောမျိုးဖြစ်ပါတယ်ပြောတော့ဒီကောင်အကြရတာကဆော်လုံးဆ ెల လောက်လောက်လိုက်တယ်တာကိုဆော်လုံးအပေါ်တင်တယ်ဒီဟာကိုဆော်လုံး အပေါ်တင်လိုက်ရတဲ့ပေါ်ပါပြရတဲ့ခါကျရင်ပြန်ချရမှာဆိုရင်တာဝကိုပြန်နှိပ်ပါအောက်ကိုအောက်ဘက်ကိုတွားချင်နေဆိုရင်ဟော်ဒါလေးကိုနှိပ်ပါဒီဒီနှစ်ခုကကျွန်တော်တို့ပယ်နေရတဲ့မှာအုံးဝင်လေဆိုရင်ကျွန်တော်တို့အာတီကတ်ဒီပါးလေးရှိတဲ့ခါကျရင်ဒီနှစ်ခုကိုတွန်းကြပါလေအသုံးပြုမြပါလေပြရတော့နောက်တစ်ခုကကြတော့ကျွန်တော်တို့ဖောက်တစ်ခုထဲမှာမှာ ကျ ا? ا و, ွန်တော်တို့ font style မဟုတ်တော့ font ကိုပြောင်းခြင်းနဲ့ဆိုရင်ဒီမှာဒီဟာဟဲ့ပြပါတော့ကျွန်တော်တို့ကြိုက်တဲ့ font ကိုကျွန်တော်တို့ပြောင်းလို့ရတယ်ပြပါတဲ့ခါကျတော့ဒီမှာ site ကိုလေကျွန်တော်တို့ကြိုက်တယ်လို့လုပ်လို့ရပါတယ်နံပါတ်နဲ့နံပါတ်နဲ့မရွေးခြင်းဘူးနံပါတ်နဲ့မရွေးခြင်းဘူးဒီတိုင်း site နဲ့တိုးပြပါတော့ကြည့်ခြင်းနဲ့ဆိုရင်ဟောဒီ cloud လေးကိုနှိပ်ရပါမယ် ဒီမှာဆေးဟောတာဝယ်ကျွန်တော်ဆ ెలెక్ လုပ်လာတဲ့အခါကျတော့ဒီမှာဒီစာလုံးလေးကတီတီတီရောပါတယ်ပြန်ပြီးတော့ကြီးချင်းတယ်ဆိုရင်ဟောတာကိုပြန်ပြီးတော့နှိပ်ပြီးရပါဗမေတဲ့ဆေးဒီစာလုံးကပြန်ပြီးတော့ကြီးွားပါတယ်ပြော်လိုက်ခါကျတော့ကျွန်တော်တို့ဟောဒီဒီဟာလေးကတော့ကျွန်တော်တို့ခုနက highlight လုပ်တဲ့ဟာလေးပါဒါက highlight လုပ်တယ်ပြော်လိုက်ခါကျတော့ဒီကောင်က ဒီရရတော့ကျွန်တော်တို့စဆလုံအယောင်ခြေချင်းပဲဖြစ်ပါတယ်။ဒီအတိုင်းအကုန်လုံးနဲ့ပြသက်ပြီးတော့ကျွန်တော်တို့ဒီဆလုံကိုတော့မဖြတ်ချင်ဘူးဖော်မတ်လောက်ထားတာမှားသွားတယ်။ဆလုံကိုပြောင်းရတော့မဖြတ်ချင်ဘူးဒီကိုလောက်ထားတယ်ဖော်မတ်လေးကိုပဲပြင်ဖြတ်ချင်နေဆိုရင်ဟောတာလေးကိုဆီလက်လုပ်လိုက်ပြီးတော့ဒီမှာဒါက ဒီပုံစံလေးနဲ့ခက်ပြက်ကတာဖော်မတ်ကိုပြန်ပြီးတော့ပြတ်တဲ့ဟာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့နှိပ် ਲੈ မယ်ဆိုရင်ဒီမှာဖော်မတ်ကိုဖော်မတ်ပြန်ပြက်ွားပါ။ data ကို control the back click နှိပ်မယ်ပြီးတော့ data နှိပ်မယ်။ပြီးတော့ဒီဟာကို select လုပ်เอาမယ်။ပြီးတော့ဒီမှာရှိတဲ့ဖော်မတ်တွေအကုန်လုံးကိုကျွန်တော်တို့ပြက်ချင်နေဆိုရင်ဟိုမှာ clear formatting ကိုနှိပ်လိုက်ပါမှာ clear formatting mayain ကျွန်တော်တို့ဒီမှာ data နဲ့ပြင်ပြီးတော့ပြောင်းလိုက်ပါမယ် data ဆိုရင်ကျွန်တော် clear formatting လောက်လိုက်မယ်ဆိုရင်ဒီမှာပြန်ပြောင်းသွားပါတယ်ပြီးတော့ဒီမှာ clear formatting account လုံးပြင်ပြီးတော့ပြောင်းပါပါတယ် ဒီမှာ desktop ရည်ရည်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ font format တင်းမှာပဲကျွန်တော်တို့ keyboard နဲ့သုံးပြီးတော့ format ခြောက်ပါလို့ရပါတယ်ဥပမာဆိုရင်ဒါကို welcome ဆိုရင်ကျွန်တော်တို့ bold တင်ချင်တယ်ဆိုရင် control p a ရောမှာဒါကခဏအဆောဆိုင် control i and underline လုပ်ချင်တယ်ဆိုရင် control u ပြောရဲခကြတော့ကျွန်တော်တို့ salon အကြီးဖြစ်ချင်တယ်ဆိုရင် control နဲ့ layout bracket le ကိုကျွန်တော်တို့တွဲပြီးတော့နှိပ်วางလိုက်မယ်ဒီ header တော့ဒီ key ကတော့ဒီ key leggo ကတော့ကျွန်တော်တို့ form မှာ key box မှာအသုံးများတဲ့ key ပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ paragraph formatting ကိုသွားမှာဖြစ်ပါတယ် paragraph မှာဆိုရင်ကျွန်တော်တို့ဒီမှာ ဒီမှာကျွန်တော်တို့ကြီးလိုက်မယ်ဆိုရင် paragraph ကိုကြီးလိုက်တဲ့အခါကျ paragraph ဆိုတဲ့တဘောကကျွန်တော်တို့ဒီအ nder ထောက်လိုက်တဲ့အရာသုလုံးကိုဆိုလိုခြင်းဖြစ်ပါလေ။ပင်နေရာပဲဖြစ်ဖြစ်ဒီဒီကြောင်လေ paragraph တစ်ခုလို့ဆိုလိုလို့ရပါတယ်။ပြီးတော့ဒီနေရာမှာဒီနေရာမှာကျွန်တော်တို့ကြီးလိုက်မယ်ဆိုရင်ဒီမှာ ဒီသဘိုင်ဒပိုင်းနေရာပတ်သက်ပြီးတော့ကျွန်တော်တို့ format လုပ်ချင်တယ်ဆိုရင်မန္တန်ဆိုရင်ဒီဟာတွေအကုန်လုံးကို select ပေးဆဲရမလို့ပါဘူးဒီတပိုင်ထဲရပယ်နေအောင်မှာဖြစ်ဖြစ်ကျွန်တော်တို့ထောက်လိုက်ပြီးရတဲ့ခါကျတော့ဒီမှာ alignment ကိုပယ်ပက်ဆိုရင်ပယ်ပက်ပယ်ပက်ထားမယ် center ဆိုရင်အလယ်ပြီးရတော့ညာဘက်ဆိုရင် right ပြီးရတဲ့ခါကျတော့ဒီမှာဒါကတော့အပြည့် justify ဟုတ်ပြီမှာဖြစ်ပါလေ။ဒီရာနဲ့ပြသက်ပြီးတော့ကျွန်တော်တို့ mouse တိမနှိပ်ချင်ဘူး keyboard နဲ့ဆိုရင်လည်းရပါတယ်။ကျွန်တော်တို့ဒီမှာကျွန်တော်တို့ page ဘက်ကိုသွားချင်တယ်ဆိုရင် control L URL ခါကြရောကျွန်တော်တို့ညာဘက် alignment သွားချင်တယ်ဆိုရင် control right URL ခါကြရော align ဆိုရင် control E justify ကျွန်တော်တို့ เบิกတောက်ကဘက်ကရဲ့စင်္ကြယ်ကို justify ဖြစ်တဲ့ဗျ control g နှိပ်လိုက်ပါမယ်ကျွန်တော်တို့ဒီပွဲឆမ်းကတော့ကျွန်တော်တို့ဖရေးတဲ့နေရာတွေမှာပဲတော့တော့များๆသုံးတယ်။ဥပမာအလယ်ဘက်အပိုင်းညာဘက်အပိုင်းဒီကတော့ကျွန်တော်တို့ poster တွေ article တွေရေးတဲ့နေရာမှာအများဆုံးသုံးပါတယ်။ဒီရက်ခါကျတော့ကျွန်တော်တို့ဒီမှာ ကျွန်တော်တို့ရဲ့ဆာဘိုက်ကိုကျွန်တော်တို့ရဲ့ဆာဘိုက်ကို background color ချက်ခြင်းနဲ့ရပါတယ်ဒီမှာကျွန်တော်တို့ background color ရွေးမယ်ပြီးရတဲ့အခါကျတော့ဒီမှာအနီပေးလိုက်မယ် border လေးပါခြင်းနေဆိုရင်ဟောဒီမှာကိုကြိုက်တဲ့ border ကိုကိုရွေးလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်ကအပြင် border လေးကိုပေးလိုက်ပါမယ်ဒီမှာဆိုရင်အပြင် border ရသွားပါပြီပြီးတော့နောက်တစ်ခုက indent intend တာကတော့ကျွန်တော白白်တို့ညဘက်ကိုရှွေးမယ်ပြီးသွားတဲ့အခါကျတော့ဘယ်ဘက်ကိုပြန်ွှေ့ချင်တယ်ဆိုရင်စာပိုက်တစ်ဘိုက်ကိုညဘက်ရှွေးတယ်တစ်ခုလုံးပြွေသွားတယ်ပြီးတော့ဘယ်ဘက်ကိုပြန်ွှေ့ချင်တယ်ဆိုရင်ဒါကိုကျွန်တော်တို့အနောက်ပြန်ထားလိုက်ပါမယ် thought Here's a thinking process to arrive at the desired transcription: 1. **Analyze the Request:** The user wants me to transcribe a segment of audio (which is implied, as the text is provided in a conversational style) into Myanmar text. 2. **Formatting Constraints:** * Only output the transcription. * No newlines (must be a single block of text). * Numbers must be written as digits (e.g., 1.7, 3). 3. **Analyze the Content (Phonetic/Contextual Transcription):** The speaker is discussing formatting in a word processor (likely related to spacing and paragraphs). * *Original Text (Approximation):* "thought thought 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 ဒါရကျွန်တော်တို့ charta pita ဖြစ်တဲ့ de remove လို့ပေါ်လာခြင်းဖြစ်ပါတယ်။မချားရတည်ဘူးဆိုရင်ဒီမှာ add spacing လို့ပေါ်လာပါလိမ့်မယ်။ဒီနေ့ခန်းကတော့ဒီလိုလုပ်ပါပဲ။ဒီနေ့ခန်းကတော့ကျွန်တော်တို့ဒီ formatting test နဲ့ paragraph ကိုကျွန်တော်တို့ intro တပေါ်ဒီ now လာမဲ့အခန်း custom default to intro the bommu tin sub repair ခြင်းဖြစ်ပါတယ်ဒီ custom default ကကျတော့နည်းနည်းပိုပြီးတော့ရေးကြည့်တဲ့နေရာတွေမှာအတုံးပြတာများပါတယ်ဒီ custom default နဲ့ဆိုရင်အချိန်ကုန်တက်တာမယ်ဒီအခန်းကိုနောက်အပိုင်းခုနှစ်မှာကျွန်တော်တို့ဟိုပြန်လဲส่งတွဲကြပါမယ်ဒီနေ့အခန်းမှာကတော့ဒီလိုလောက်ပါပဲကျွန်တော်တို့ ဒီနေ့ခါမှာမရှင်းတာရှိရင် comment ထဲမှာဝင်ရောက်ဆွေးနွေးတော်လို့ရပါတယ်ကျွန်တော်တို့ formatting paragraph and text အခါမှာနှုတ်ဆက်ရင် now နေ့ဒီ now နေ့အတွက်အခမ်း custom defaults text paragraph လေးကိုကျွန်တော်တို့ custom ကိုစိုက်ကြိုက်ကိုဖန်တီးပြီးတော့ default အဖြစ်လုပ်မယ် โซราคาม่าเปลี่ยนให้ส่งด้วยจ้ะบอสครับเนี่ยซิเซงก็ใจเน็ตตัดแล้วဆိုရင်ไลค์แชร์ Subscribe กดไปต่อจ้ะครับอารมณ์ก็จิซึดติดมาเลย